တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြိုဆိုလိုက်ပါတယ်တော်တဲ့နဲ့ဆက်ပြီးမဲ့ Anime ကတော့ Kaiju Number 8ရဲ့ Episode 3အထိပဲဖြစ်ပါတယ်ငါတို့ကခိုင်ကျုရှင်လင်းသမားတွေပဲဒီကိုဘာလာလောက်တာလဲ Kef ကလည်းသူ့ရဲ့ခါကိုပြန်ထောင်ပြလိုက်ပြီဟမ်သူ့မှလည်းအထူးပဆုံးရှိတာလားငါကဖြစ်စသူအမှတ်စဉ်2032 Hibeno Kef ကပဲဒီပွဲကိုစိတ်ပါလာပြီးအရှက်ခွဲဖို့ပြန်ထားလိုက် Kef ကရှီနိုမီယာလည်းထွက်သွားခဲ့တယ်ခုနတုန်းကခိုင်ကျုရဲ့အစွမ်းကိုတုံးလိုက်တာလားအေးမမြင်နိုင်တဲ့နေရာကိုပဲပြောင်းလိုက်တာပါကွာနောက်တစ်ခါထပ်လောက်ရင်အင်ကိုပြန်ပို့ပြစ်မယ်အခုချိန်ကမီနာစီကိုရောက်ဖို့အတွက်နောက်ဆုံးအခွင့်အရေးပဲဒီတစ်ခါတော့လုံးဝလက်မလျှော့ဘူးပြန်ပွဲမှာတော့ခက်ကလည်းလစ်နေခဲ့ပြီးဒုတိယအဆင့်ကကြန့်ခိုင်မှုနဲ့ပင်ကိုစွန့်ရင်စစ်ဆေးခြင်းပဲပင်ကိုစွန့်ရင်စစ်ဆေးခြင်းကဖြစ်စို့သူရဲ့ထိချုံနိုင်စွမ်းကိုစစ်ဆေးတာဒါဆိုရင်ကြန့်ခိုင်မှုစစ်ဆေးခြင်းအပိုင်းမှာအမှတ်များအောင်လုပ်ရမယ်တပ်30ကျော်လာတော့ခွန်အားတွေကကြလာတာပဲခက်ကျုစွန့်ကိုတုံးလိုက်ရင်အကုန်လုံးကိုကြောက်တက်သွားနိုင်တယ်ပွဲပြီးတော့ခက်ကလည်း225ရောက်မှာအဆင့်219ရောက်ခဲ့တယ်ရှီနိုမီယာကတော့အဆင့်ကချိတ်ခဲ့ကလေဂျီမီရိုခက်ဖ်ကလည်းရှီနိုမီယာစီမှာအရှက်ကွဲသွားပြီးတော်သေးတာပေါ့ခါကျုအစွမ်းကိုထုတ်မတုံးလိုက်လို့အကုန်လုံးကအစွမ်းကုန်ကြိုးစားနေကြတာလေခါကျုအစွမ်းကိုတုံးလိုက်ရင်မတရားသလိုဖြစ်သွားမှာပေါ့တုံးလို့ရရင်အစာခဏန်းကတုံးလိုက်မှာပေါ့ဟာငါရဲ့ဦးဆောင်မှုကလည်းကြောက်စရာပဲကွာတစ်ဖက်ကမီနာတို့လည်းဒီတစ်ခါဝင်ဖြေတဲ့သူတွေကရှယ်မိုက်တယ်မီနာလည်းခက်ဖ်ကရဲ့ CV ကိုတို့သွားခဲ့တယ်ဟာရူအီချီကချန့်ခိုင်မှုအစင်နဲ့တူဂျူကခိုင်ကျူရှင်လင်းရဲ့တက္ကသိုလ်မှာတက်ခဲ့တာလေအလားအလာရှိဆုံးလူတစ်ယောက်ပဲနောက်တစ်ယောက်ကဟာရူချန့်ခိုင်မှုအစင်3ခိုင်ကျူရှင်လင်းရဲ့အငယ်တန်းကောလိပ်မှာတက်ခဲ့တာလေနောက်တစ်ယောက်ကချန့်ခိုင်မှုအစင်1မြေပြင်ကကွဲရေးတပ်ဖွဲ့ရဲ့တသစ်စကျဲပွင့်အာဝီတခြားသူတွေကလည်းတက္ကသိုလ်တီးကနေလာကြတာပဲအဲထဲမှာထိတ်ဆုံးကဟူဆော်လေးပဲ16နှစ်နဲ့ကယ်လီဖိုးနီးယားခိုင်ကျူရှင်လင်းတက္ကသိုလ်ကနေဖွဲ့ရခဲ့တဲ့ရှီနိုမီယာငါဘလောက်တော်လဲဆိုတာကိုသိပြီလားခက်ဖ်ကဝါအဲ့လောက်တော်တော်တာလားဟာအဆောင်တွေလည်းခက်ဖ်ပါကိုဝိုင်းကျွေးလိုက်ကြပြီဒီဘဲကစော်လေးကိုကျွေးနေရလားဒါကဒုတိယချိန်ရှက်ကွဲတာပဲနော်ခက်ဖ်ကမင်းကိုလည်းအရှက်ကွဲအောင်ပြန်လုပ်ပြမယ်ညှော်လင်းချက်ရှိပါသေးတဲ့စီနီယာလုံခဲတဲ့နေ့နဲ့တုန်းကစာမေးပွဲတွေဆိုရင်ခိုင်ကျူတွေရဲ့ခန္ဓာကိုယ်နဲ့သူတို့အသေးကောင်တွေကိုရှင်းလင်းမှုကြောင့်ဘူတုဒ္ဒမေကုန်းတွေပဲအဲ့ဒါကြောင့်ကျွန်တော်လည်းခိုင်ကျူရှင်းလင်းကုမ္ပဏီမှာအချိန်ပိုင်းဝင်လုပ်နေတာဟုတ်ပြီရှယ်ဖြေပြမယ်လေ့ကျင့်ရဲ့ကွင်းစီကိုရောက်လာတော့ငါကဒုတိယဆင့်စစ်ဆေးသူဆိုရှိရိုဟိုရှိနာပဲစစ်ဆေးမှုကိုကွင်းထဲမှာဖြေရမယ်မင်းတို့လောက်ရမှာကလေ့ကျင့်ရဲ့ကွင်းထဲကခိုင်ကျူတွေကိုချင်ပုံးဖို့ပဲသိပြီစရာချင်ပုံးတယ်ဆိုတာကဘာတိပဲလဲဟာကျွန်တော်ပြောတာကလွန်ခဲ့တဲ့နေ့တုန်းကမိကုန်းနေနော်လက်ပလာနဲ့တော့မချခိုင်းပါဘူးကွဝတ်စုံတွေရှိတယ်အီဇူမိုဒီပညာအဖွဲ့အစည်းရဲ့ထုတ်ကုန် GH4552 ကိုဝတ်ဆင်လိုက်ကြကဝါမိုက်လိုက်တာခနာကိုနဲ့တသားတည်းဖြစ်သွားပြီတာမာမှုတွေတူလာတယ်လို့ပဲဝတ်စုံကိုခိုင်ကျူစီကနေထုတ်ထားတာလေအမှတ်သုံးတက်ဖွဲ့ရဲ့နေပညာရှင်ခွန်မိုတိုခီကဝတ်စုံဝတ်ပြီးရင်တိုက်ခိုင်းမှုစွန့်ရင်ထုတ်လုပ်မှုကိုစစ်ဆေးကြည့်လိုက်ပါIchikawa က 8%, Aoi 50%, Izumo က 80%, တိုက်ခိုက်စွမ်းရင်ထုတ်လုပ်မှုဆိုတာကကိုယ့်ရဲ့ပင်ကိုစွမ်းရင်ဘယ်လောက်ထွက်နိုင်လဲဆိုတာကိုပြောတာပုံမှန်ဆိုရင်တော့ 20% ရှိတယ် Shinomiya က 46 တောင်လားဒါဆိုရင်အဖွဲကောင်းဆောင်တဲ့အဆင့်ချင်းတူတူလောက်ပဲသူကအားလုံးထဲမှာအဆင့်မြင့်ဆုံးပဲငါက 8% ပဲလားဟာအမလျှော့ပါနဲ့ 0% မဟုတ်ရင်အရေးချင်းပြစ်မိတယ်လို့သတ်မှတ်တယ်လေငါလည်း 0% ကိုအခုထိမတွေ့ဘူးသေးဘူးဟမ် Hibeno Kafka က 0% နဲ့စောက်ကျိုးနဲ့ဒီဘက်ကဟာတပဲအချိန်ထပ်ပြီးစမ်းငါကုံထုတ်ပြလိုက်မယ်ဒီပုံစံနဲ့ဆိုရင်လစ်ပုတ်သေးချနေပြီပဲကဲဝတ်စုံဝတ်ပြီးရင်စလိုက်ကြတာပေါ့အလုံးလဲလေ့ကျင့်ရင်ကွင်းထဲကိုကြောက်လာကြကမြို့ပြက်ထဲမှာအဓိကခိုင်ကျူအပါဝင်အလုံးပေါင်း36ကောင်ရှိတယ်အဲ့ဒီခိုင်ကျူကလူ16ကိုသိစေခဲ့တယ်သူ့ကိုတသားတက်လေ့ကျင့်ရေးအတွက်အရှင်ဖမ်းလာခဲ့တာပဲမင်းတို့လောက်ရမှာကခိုင်ကျူတွေကိုလက်နက်နဲ့ရှင်းပြရမယ်စောင့်ကြည့်ရုံတွေလည်းမင်းတို့ကိုစောင့်ကြည့်နေပြီအချိန်နေမကောင်းတဲ့လူဆိုရင်ဝတ်စုံရဲ့ဒိုင်းကစနစ်ကိုဖွင့်ချလိုက်မယ်အဲ့လိုဖြစ်သွားတဲ့လူကပြန်ပွဲကနေထွက်ရမှာပဲကဲစကြတော့ပွဲစားတာနဲ့ရှီနိုမီယာကခိုင်ကျူတွေကိုရှယ်ဖြုတ်နေပြီးတိုက်ခိုက်စွမ်းရည်မထုတ်နိုင်လို့ခက်ဖ်ကလည်းတိုင်ပတ်နေခဲ့ကမီနာလည်းနောက်ဆုံးမှဝင်ပါမယ်ဆိုတဲ့သတင်းကြောင့်အားတင်းပြီးပြန်ချဖို့ဆုံးဖြတ်လိုက်တယ်ခက်ဖ်ကလည်းပြန်ပွဲဝင်နေရဲ့အရေးချင်းနဲ့လှုပ်ဆောင်ချက်တွေကိုဒရုန်းတွေကစောင့်ကြည့်နေမှတည်သွားတော့တခြားသူတွေကိုကူတိုက်ပေးရင်းနဲ့သူတို့ရဲ့အစွမ်းတွေကိုထုတ်ပြမယ်ဖြူဟာကိုရွေးချယ်လိုက်ကြတယ်ခိုင်ကျူတွေရဲ့အတွင်ပိုင်းဖွဲ့စည်းပုံကိုတည်ထားတဲ့ခက်ဖ်ကကအလင်းဘုံနဲ့ခိုင်ကျူရဲ့အမြင်အာရုံကိုဖျက်ဆီးလိုက်ကအားပြောတဲ့ဝက်ပိုက်ကိုပစ်ခိုင်းလိုက်တာကြောင့်ခိုင်ကျူကိုချင်မုန်းနိုင်ခဲ့ကြပြီးစောင့်ကြည့်နေတဲ့မီနာတို့လည်းမြင်လိုက်ရတယ်နောက်တော့ဖွဲ့ကိုကူညီဖို့တောင်းနေတော့မှပဲခိုင်ကျူရဲ့အလစ်ဝင်တိုက်ခိုက်တာကိုခံလိုက်ရလို့ပြင်းထန်တဲ့ဒဏ်ရာတွေရသွားတာကြောင့်ဒိုင်းကစနစ်ကိုဖွင့်ချဖို့လုပ်နေတော့ရှီနိုမီယာရောက်လာပြီးခက်ခါကိုကယ်တင်ပေးလိုက်တယ်အရှက်ကွဲတာသုံးချိန်ရှိပြီနော်ငါရှိရတိုက်ပွဲမှာလာမသိနဲ့နောက်ထပ်အရှက်ကွဲဖို့စောင့်နေလိုက်ရှီနိုမီယာလည်းခိုင်ကျူတွေကိုစလိုက်ကျွေးနေခဲ့တယ်ခက်ခါကလည်းဒဏ်ရာကြောင့်လဲနေတော့မှပဲပြန်ပွဲကနေလက်လျှော့ဖို့ပြောတဲ့စကားကြောင့်တင်းသွားခဲ့ကမီနာရဲ့ဘေးမှာရှိဖို့ဆိုရင်တေချာပေါက်ပင်ကိုစွန့်ရင်ရှိရမယ်ငါရဲ့အိမ်မက်အတွက်ငါရဲ့ဖွဲ့ကိုမြုပ်နှံလိုက်ပြီးလုံးဝလက်မလျှော့ဘူးကွာအတမီပြန်ထလာတော့စွန်အားက 0.01% တက်သွားခဲ့တယ်အစုံကြီးချုပ်ပေးခဲ့ကြလို့တကယ်ကျင်းတော့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်